Manchester City ga di tiba ma FA Cup pwe kan ne atwet chaung thoe ye Premier League pwe sin West Ham ne pwe ko shwe tha daw de ke lo mya Arsenal ta anan ya ke chi Arsenal twa akwin ye a myai shi de a la so yin Arsenal ha zaya thait ga ni thoe a ni ne shit mat phyat khwin shi me Manchester City ga naw tiba ma Liverpool ko aing kwe ma kan me a chein Arsenal ga Leeds United ne that twe ma phit de atwet thoe a ni ne naw the a mat taw phyat nai ne akwin ye shi nai ne so lo Crystal Palace pwe ha Mikel Arteta ne Arsenal atin twa tage ko yee ba de pwe naw tuk ga di pwe ma tai mi Sporting ko thoe pyan pwe ga show mi thwat twa de atwet chaung thoe twa kaung kaung response lou khwin kaung song akwin ye di niya ma Arsenal ne kan me Crystal Palace ga di pwe ma kan kin ma 2023 twe ma nine pwe lou wa pyaung ni de Nibia Patrick Vieira ko yadu ga thauk lite Patrick Vieira ko yadu ga thauk lite atwa Arsenal ne pwe ma let thauk ni be phit phit Nibia atit be phit phit twei nai ne chano tin no Crystal Palace ga ba sin sa le so okay di tibak ga international break le phit do Vieira ko ngaro thauk pi do ya yi Nibia ne tha pi do ma di tibak pwe sin pi twa le kha ma be u ma bo le Nibia atit win la ke yin thoe tibak titi thoe pye sin mu ya me pi da ne naw ya di ma here we go bo le ba chaung le so Crystal Palace ga le shi ma a ma pe sia 7 ma shi de 29 ma be da ba me thoe ga tan chin song ga bou mauk ne ma 3 ma be kwa da so Crystal Palace atin ga low wa ko a ma ma khan ne atwa chaung thoe ba ga Vieira ko ထုတ်ဖို့ဆုံးဖြတ်လိုက်တယ်ဆိုတော့ Vieira ထွက်သွားတဲ့အတွက်ကြောင့် Arsenal ကမနစ်ကအာထက်တာက Vieira ရဲ့ Crystal Palace နဲ့နှစ်ကြော့ကန်တယ်ပထမကြော့ Palace ကိုအိမ်ကွင်းမှာတည်ကြပြီးဒုတိယကြော့ရှုံးတယ်တစ်ကြော့လုံးမှာတမတ်ပဲရခဲ့တဲ့ Arsenal ကဒီတစ်ချိန်မှာ Vieira မရှိတော့ဘူးပထမကြော့လုံးကတော့ Crystal Palace ကို Arsenal က2ဂိုးပြတ်နဲ့နိုင်ခဲ့ပြီးတော့အခုဒုတိယအကြော့မှာယာယီနီးပါးပဲဖြစ်ဖြစ်လက်ထောက်နီးပါးနဲ့ရင်ဆိုင်မယ်နံပါတ်1အနေနဲ့ဒီနှစ်သိန်းရဲ့ထိတ်တိုက်ဆုံးတွဲမှုကိုကြည့်ရင်နောက်ဆုံးတွေ့တာတဲ့5ပွဲမှာ Arsenal က Emery ကွယ်မှာ2ပွဲသလုံးမနိုင်ထားဘူးပြီးခဲ့တဲ့တစ်နှစ်ကျော်လုံးကဂိုးမရှိသေးကြတယ်မနစ်က2ဂိုးစီသေးကြတယ်ဆိုတော့နောက်ဆုံးတွေ့တာတဲ့အိမ်ကွင်း Emery ပွဲစဉ်2ပွဲသလုံးမှာ Arsenal ဟာကိုမရှိသေးတပွဲ2ဂိုးစီသေးကြထားတယ်ဆိုတော့ Crystal Palace ရဲ့ဆဟဘတ်မှာ Arsenal က2ပွဲနိုင်တပွဲရှုံးထားတယ်ဆိုတော့နောက်ဆုံး5ပွဲမှာ Arsenal က2ပွဲနိုင်2ပွဲသေးတပွဲရှုံးထားတယ်ဆိုတော့ Crystal Palace က Arsenal ကိုအမြဲတမ်းဒုက္ခပေးတဲ့အသင်းတွေမှာပါတယ် Arsenal ကနောက်ဆုံး5ပွဲစတိုက်မှာ Villa ကိုနိုင်တယ် Leicester ကိုနိုင်တယ် Everton ကိုနိုင်တယ် Bournemouth ကိုနိုင်တယ် Fulham ကိုနိုင်တယ်အဲ့ထဲမှာသူတို့ဂိုးပြန်ပေးရတဲ့ပွဲက2ပွဲရှိတယ်ဘုံမောက်ကို2ပွဲ Villa ကို2ပွဲပေးပြီးတော့ channel 3ပွဲမှာ clean sheet ရတယ်ဒါပေမဲ့အိမ်ကွင်းမှာတော့ Arsenal က clean sheet ကတပွဲ clean sheet ပေါ့လေဆိုတော့အိမ်ကွင်း2ပွဲအဝေးကွင်း3ပွဲ5ပွဲဆက်နိုင်ထားတဲ့အချိန် Crystal Palace ကနောက်ဆုံး5ပွဲမှာ2ပွဲသေးပေါ့လေ Brentford ကိုသေးရေ Liverpool ကိုသေးကြပြီးတော့ Villa ရဲ့ Man City ရဲ့ Brighton ကိုရှုံးထားတယ်ဆိုတော့သူတို့အဝေးကွင်းမှာ Brighton ကိုရှုံးတယ် Villa ရဲ့အဝေးကွင်းမှာရှုံးတယ် Brentford ကိုအဝေးကွင်းမှာသေးကြတယ်ဆိုတော့ Crystal Palace ကိုကြည့်ချပြီးအဝေးကွင်းရလည်းညံ့နေပိုဆိုတာက2023ခုနှစ်တစ်နှစ်လုံးမှာ Patrick Vieira ကိုင်တဲ့တစ်လျှောက်လုံးမှာနိုင်ပွဲလုံးဝမရှိသေးတဲ့အချက်ပဲဆိုတော့ဒီနှစ်သင်းကြားကိုပြန်ကြည့်ရင် Arsenal က clean sheet စုစုပေါင်း12ပွဲရပြီးတော့တစ်ဖက်က Crystal Palace က6ပွဲပဲရတယ်လက်ရှိမှာ Crystal Palace မှာ Wilfried Zaha ပြန်ပါလာတဲ့အတွက်မျှော်လင့်ချက်ရှိတယ်ဒါပေမဲ့သူတို့အသင်းရဲ့လက်ရှိခြေစွမ်းကတော်တော်လေးယုံကန်နေရတယ်ဆိုတော့ဒီနေရာမှာ Mikel Arteta နဲ့ Arsenal တို့တကယ်ကိုစိတ်ဝင်စားစရာပွဲကြီးပွဲကောင်းဖြစ်ပြီးတော့သူတို့တို့တကယ်ကို
pressure တွေနဲ့ကန်ဖို့အခြေအနေမျိုးရှိတယ်။ဒါပေမဲ့လည်းတစ်ဖက်မှာလည်းအာထက်တာအနေနဲ့သူတို့အသင်းအနေနဲ့အမှားရွေးမခံဘူးပါလေ။ဘာကြောင့်လဲဆိုယူရိုပါလီမှာသူတို့ပြိုင်ပွဲကထွက်သွားတော့ဒီပွဲကို respond လုပ်ရမယ်။ bounce back လုပ်ရမယ်။ဒီပွဲကတော့ဒါဒေသစံတော်ချိန်နေ့လယ်2နာရီမြန်မာစံတော်ချိန်ည8နာရီခွဲမှာကန်မယ်။တစ်ချိန်တည်းမှာပဲဥရောပပတ်မှာ Barcelona အသင်းနဲ့ Real Madrid တို့ရဲ့ El Clasico ပွဲရှိတယ်။ Barcelona အသင်းကလက်ရှိမှာ La Liga မှာ Real Madrid ကို6မှတ်ဖြတ်ထားပြီးတော့Real Madrid အသင်းကဘာဆိုနာကိုမတ်စဝင်းဂိမ်းဖြစ်နေပြီဆိုတော့သူတို့နှစ်သင်းကပထမအကြိုတုန်းက Real Madrid ရဲ့ Santiago Bernabeu မှာဘာဆိုနာကို 3-1 နဲ့နိုင်ထားတယ်ဒါပေမဲ့ Real Madrid ကဘာဆိုနာနဲ့အိုက်ပွဲအပြီးနောက်ဆုံးပြန်တွေ့တဲ့နှစ်ချိန်ပေါ့လေ Spain Super Cup ကို Saudi မှာကန်တဲ့ပွဲတုန်းက 3-1 နဲ့ရှုံးပြီးတော့မှ Santiago Bernabeu မှာ Copa del Rey Semi-final နဲ့ပထမအကြိုမှာတကူးကိုမရှိနဲ့ရှုံးထားတယ်ဆိုတော့သူတို့နှစ်သင်းရဲ့ထိတ်တိုက်ပွဲကလည်းကြည့်ကောင်းမယ်ဒါကတော့ Sunday မှာကန်မှာပေါ့လေအိုက်ပွဲကဒေသစံတော်ကြီးည8နာရီမြန်မာစံတော်ကြီးနနက်2နာရီခွဲဆိုတော့ Real Madrid အသင်းဘက်ကအခု Liverpool ကိုသူတို့နိုင်ပြီးသွား Liverpool နဲ့ပွဲမှာလည်းခြေစွမ်းပြထားတယ်လက်ရှိ data ရဲ့ Real Madrid ကအကောင်းဆုံး form မရသေးဘူးဆိုပေမဲ့သူတို့အသင်းကတကယ်ပွဲကြီးတွေမှာကောင်းကောင်းနိုင်အောင်ကစားနိုင်တယ်အထူးဖြင့် Anfield မှာလည်းနိုင်တယ်အင်ကွင်းမှာလည်းနိုင်ထားတယ်ဒါပေမဲ့ခက်တာက Carlo Ancelotti အသင်းကအခု Javi Hernandez ရဲ့အသင်းကိုမရှင်နိုင်ဘူးဖြစ်တာ Barcelona အသင်းမှာကဒဏ်ရာရတဲ့ကစားမားတွေက Patri Lijing ကပြန်ဆင်းနေလို့ပြန်ပါဖို့မျှော်လင့်ထားတယ်လို့သတင်းတွေမှာတက်နေလို့ Real Madrid မှာတော့ Alaba ဒဏ်ရာနေစေဖြစ်လို့ဒီနေရာမှာ Nacho Fernandez ပဲဖြစ်ဖြစ် Edward Camavinga ပဲဖြစ်ဖြစ်ကစားသွားနိုင်တယ်ဒီတဲ့သင်းရဲ့လူစင်းကိုကျွန်တော်အရင်ဆုံးလေ့လာကြည့်အောင်ဗျာ Barcelona ကလက်ရှိ La Liga မှာ8 6ပဲပြီးထားရတယ်သူတို့တဲ့ရဲ့ clean sheet ကဇက်တိုက်တည်းကြီးပဲကောင်းနေတာဒီနေရာမှာဘာဆိုနာတင်းကကိုသမမာအန်တွေတဆေးကဘဲဘဲချန်ကဘဲလ်ဒီခရစ်စတီယန်ဆင်နဲ့အရာဟိုဖြစ်မယ်။ဘာဆိုအရာဟိုကပြီးခဲ့တဲ့ပွဲစဉ်တော့ကပွဲပယ်ကံပြီးတော့ဒီပွဲပြန်ပါမယ်။ right back မှာတော့ကွန်တီဖြစ်မယ်။ရီယယ်မက်ဒရစ်ကကိုသမတီဘိုကော့ထရာဘဲဘဲချန်မှာကျွန်တော်အထင်တော့နာချိုကိုပဲသုံးပြီးတော့အဲဒမ်ဘီလီတောင်းနဲ့ရူဒီဂါဟိုဘက်ချန်မှာဒန်နီကာဗာဟာဖြစ်မယ်။ဘာဆိုနာကွင်းလယ်မှာပက်ထရီမပါနိုင်ခဲ့ရင်ခက်စီယဲရဲ့ဒီယောင်းရဲ့ဘူစကက်ရဲ့အတွဲဖြစ်ပြီးတော့ရီယယ်မက်ဒရစ်ကတော့ခရုစ်နဲ့မိုဒရစ်ကိုကျွန်တော်အထင်တော့အက်ဒရာကာမာဗင်ဂါကို၃လောက်တယ်ပြီးတာနဲ့ဘာဆိုနာကဘယ်ဘက်ချမ်းမှာတော့ကျွန်တော်ထင်တော့ဂါဗီကိုသုံးပြီးတော့ညာဘက်ချမ်းမှာရာဖင်ညာနဲ့အထောင်တိုက်စစ်မှုဖြစ်လေဗန်ဒေါစကီဖြစ်မယ်ရီယယ်မက်ဒရစ်ကတော့ဗီနီရှက်ဂျူနီယာဘန်ဇီမာနဲ့ညာဘက်ချမ်းမှာတော့ဖက်ဒရီကိုဗယ်ဗာဒီဖြစ်မယ်တကယ်လို့နာချိုဖနန်ဒက်စ်ကိုမသုံးဘဲကာမာဗင်ဂါကိုဘယ်ဘက်ချမ်းမှာသုံးမယ်ဆိုရင်တော့ကွင်းလယ်ကရှရမာနီပြန်ပါလာပြီးတော့အပြောင်းလဲဖြစ်သွားနိုင်တယ်ဒါက Real Madrid နဲ့ Barcelona ရဲ့လူစင်းပါပထမအကြိုတုန်းက Real Madrid နိုင်ထားပေမဲ့အခုလက်ရှိ La Liga ရဲ့အမှတ်ပေးစရာကိုကြည့်ရင် Barcelona က65မှတ် Real Madrid က56ဆိုတော့တည်ကြလို့တော့မရဘူး Real Madrid ကနိုင်အောင်ကန်ရင်တော့သူတို့နဲ့တင်းကြမှာ6မှတ်ပြတ်နေသေးတယ် Barcelona ဘက်ကဒီပွဲဟာသူတို့အတွက်အရေးပါတယ်ဒီပွဲနိုင်တာနဲ့ La Liga ရပြီလို့ပြောလို့ရပါဗျာအခုတော့6မှတ်ကရသလောက်ဖြစ်နေပြီဒါပေမဲ့လေဘူရီမတွေ့နဲ့ကြံသေးတဲ့အတွက်ကြောင့်မို့လေဒီပွဲက Real Madrid အသင်းကိုဘာဆိုနာကအိမ်ကွင်းဖြစ်တဲ့ခပ်နောက်မှာကန်ရမယ်ဒေသစံတော်ချိန်ည8နာရီမှာကန်မယ်ပြီးတာနဲ့ Inter Milan နဲ့ Juventus ရဲ့ Italy Derby အပါအဝင် Roma Lazio ရဲ့ရောမဒါဘီလည်းရှိတယ်လက်ရှိ Inter Milan အသင်းက90ရပြီးတော့ Juventus ကတော့နိုင်ခဲ့ရေသူတို့နဲ့တင်းကြမှာအထူးသဖြင့် Champions League ဝင်ဖို့အတွက်မျှော်လင့်ချက်တော့မျှော်လို့လို့ရသေးတယ်ဒါကလေပွဲကောင်းဖြစ်တဲ့ Inter Milan အသင်းကလက်ရှိ form ရကျွန်တော်ထင်တော့ City မှာ Juventus ကနည်းနည်းလေးပိုငြိမ်နေတဖက်က Lazio နဲ့ Roma ပေါ့လေရောမဒါဘီတော့ Mourinho တို့အတွက်လည်းပွဲချက်ဘာကြောင့်လဲဆိုတော့သူတို့လည်းရှုံးလို့မရအောင်ရှုံးတာနဲ့အောက်က Juventus နဲ့တဖြည်းဖြည်းကတ်လာမှာ Champions League race ကလည်း City မှာတကယ့်ကိုကြည့်ကောင်းတဲ့ပွဲပေါ့လေဆိုတော့ Arsenal က Crystal Palace နဲ့ London Derby ကမ်းမယ်ပြီးတာနဲ့ Barcelona နဲ့ Real Madrid ရဲ့ El Clasico ရှိမယ်ပြီးရင် Roma Derby ဖြစ် Lazio နဲ့ Roma ပွဲအပါအဝင် Inter Milan နဲ့ Juventus ရဲ့ပွဲပါလေဒါကတော့ Super Sunday ရဲ့ပွဲကြီးပွဲကောင်းတွေဖြစ်ပါတယ်ဘယ်သင်းနေနိုင်ကြမယ်လို့ထင်ကြလဲဘယ်သင်းနေသုံးမှတ်ရပြီးတော့ဘယ်သင်းနေအခြေအနေကောင်းမယ်လို့ထင်လဲ Arsenal က Palace ကိုနိုင်ရင်10မှတ်ပြတ်မယ် Man City ကို Real Madrid ကို Barcelona ကလည်းနိုင်သွားခဲ့ရင်12မှတ်ထိပြတ်သွားနိုင်ပြီးတော့လက်ရှိအခြေအနေကတော့ဒါသူတို့အသင်းအင်ရှင်အသင်းတွေကတော့အခြေအနေကောင်းနိုင်မယ်အခြေအနေမျိုးသူတို့စဉ်းစားတာပေါ့လေဒါကတော့ Super Sunday ပွဲစဉ်တွေပါအားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်